မင်္ဂလာပါရှင်စံတော်ချိန်သတင်းဌာနရဲ့ညနေခင်းသတင်းအစီအစဉ်ကကြိုဆိုလိုက်ပါရစေ။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့တောင်တရုတ်ပင်လယ်နဲ့ဘင်္ဂလားပင်လယ်ရောအတွင်းမုန်တိုင်းနဲ့မိုးများပိုလာပွဲရှိပေမဲ့လည်းမြန်မာနိုင်ငံအပေါ်အကျိုးသက်ရောက်မှုနေနိုင်တဲ့သတင်း။ရန်ကုန်မြို့တစောင်းတိုင်းပွဲတော်ကိုဒီကနေ့မှစတင်ကျင်းပမယ့်သတင်း။အိန္ဒိယတအားပေးဆက်ယုံပောက်ကွဲမှုဖြစ်ပွားပြီးအနည်းဆုံးလူ22ဦးသေဆုံးတဲ့သတင်း။စတဲ့သတင်းတွေပါဝင်ပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အခစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မအောင်ဆုံးပြည်တွင်းသတင်းတပုတ်အနေနဲ့တောင်တရုတ်ပင်လယ်နဲ့ဘင်္ဂလားပင်လယ်ရောအတွင်းမုန်တိုင်းနဲ့မိုးများပိုလာပွဲရှိပေမဲ့လည်းမြန်မာနိုင်ငံဘက်အကျိုးသက်ရောက်မှုနေနိုင်တဲ့သတင်းကိုတင်ဆက်ပေးပါမယ်။မိုးအကုန်ဆောင်းအကူရာသီဖြစ်ပေါ်လာပေမဲ့လည်းတောင်တရုတ်ပင်လယ်နဲ့ဘင်္ဂလားပင်လယ်ရောအတွင်းမုန်တိုင်းနဲ့မိုးများပိုလာပွဲရှိပေမဲ့လည်းမြန်မာနိုင်ငံအပေါ်အကျိုးသက်ရောက်မှုနေနိုင်တယ်လို့မိုးလေဝသပညာရှင်ဒေါက်တာထွန်းလင်းကပြောပါရယ်။နိုဝင်ဘာလပထမအပတ်ဖြစ်တဲ့တရက်နေ့ကနေ9ရက်နေ့အထိဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့အနောက်အလယ်ပိုင်းတို့မှာမှုန်တိုင်းဖြစ်နိုင်မှုဟာပုံမှန်ထက်ပိုနိုင်ပြီးမိုးရွာသွန်းမှုဟာလည်းဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းအနောက်အလယ်ပိုင်းနဲ့အနောက်မြောက်ပိုင်းသီရိလင်္ကာနိုင်ငံနဲ့အိန္ဒိယနိုင်ငံအရှေ့ဘက်ကမ်းရိုးတန်းဒေသတွေမှာရွာသွန်းမြင့်ထက်ပိုနိုင်တယ်လို့လည်းပြောပါရတယ်။တောင်တရုတ်ပင်လယ်နဲ့ထိုင်းပင်လယ်ကွေ့အတွင်းအရှေ့လီဝေလိုင်းတွေဟာမြန်မာနိုင်ငံတောင်ပိုင်းကမ်းခြေကိုဖြတ်ကျော်သွားနိုင်ခြေရှိတယ်လို့လည်းသိရပါရတယ်။ဘင်္ဂလားပင်လယ်အနောက်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းတွေဟာအနောက်ဘက်အာရေပြပင်လယ်ဘက်ကိုရွေသွားနိုင်တဲ့အပြင်အိန္ဒိယနိုင်ငံရဲ့အရှေ့ဘက်ကမ်းရိုးတန်းအတိုင်းရွေလားကဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုလည်းရွေသွားနိုင်တယ်လို့ဒေါက်တာထွန်းလင်းကပြောပါရယ်။အခုပတ်အတွင်းမိုးရွာသွန်းမှုခံမှန်းချက်တွေအရဘင်္ဂလားပင်လယ်အော်နဲ့တောင်တရုတ်ပင်လယ်တွေမှာမုန်တိုင်းတွေပုံမှုဖြစ်လာနိုင်ပေမဲ့လည်းမြန်မာနိုင်ငံအပေါ်မှာတော့အကျိုးသက်ရောက်မှုနည်းနိုင်တယ်လို့လည်းသိရပါရယ်။ဆက်လက်ပြီးရန်ကုန်မြို့တစောင်းတိုင်းပွဲတော်ကိုဒီကနေ့မှစတင်ကျင်းပမယ့်တဲ့င်းကိုတင်ဆက်ပေးစင်ပါရယ်။ရန်ကုန်မြို့တစောင်းတိုင်းပွဲတော်ကြီးကိုမဟာဗန်လူလာပန်ချံဝင်းအတွင်မှဒီကနေ့ညနေကစတင်ဖွင့်လှစ်လိုက်ပါတယ်။တစောင်းတိုင်းပွဲတော်ကြီးကိုဒီကနေ့ကစတင်ပြီးတစောင်းမုံလာပြည့်နေ့နိုဝင်ဘာလ3ရက်နေ့အထိကျင်းပသွားမှာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ညွှန်ကြားမှုနဲ့ရန်ကုန်မြို့တော်စီပင်သားရေးကော်မတီကကျင်းပပြုလုပ်တဲ့တစောင်းတိုင်းပွဲတော်မှာတော့ရောင်စုံမီးပုံအလှဆင်မှုတွေနဲ့အတူမြမရိုးရအကအလှတွေနဲ့ဖျော်ဖြေတင်ဆက်သွားမှာဖြစ်ပါတယ်။မီလာစင်စင်းတွေကိုတော့စီပင်သားရဲကော်မတီပန်းဦးရင်နဲ့အာကစားကွင်းဌာနကပူးပေါင်းဆောင်ရွက်ပေးတာဖြစ်ပါတယ်။ပွဲတော်ရဲ့အတွင်းမှာတော့ပြည်တွင်းအမှုပညာရှင်တွေကဖျော်ဖြေတင်ဆက်ပေးသွားမှာဖြစ်ပြီးမြမရိုးရအကအလှများ၊ဒစောင်းတိုင်းမီအလှများ၊စီမီကွက်အကအိုးစီတိုးပတ်အကမြေဝိုင်းအကရုပ်သေးအကကြောက်ဆယ်စင်အကတွေအပါအဝင်ဖျော်ဖြေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရန်ကုန်တစောင်းတိုင်းပွဲတော်ကြီးကိုညနေ9နာရီကနေည17နာရီထိကျင်းပသွားမှာဖြစ်တယ်လို့တစောင်းတိုင်းအမှတ်တရအနေနဲ့နိဗ္ဗာန်စည်းပွဲတော်ကိုလည်းထည့်သွင်းကျင်းပသွားမှာဖြစ်တယ်လို့ပွဲမှာပူးပေါင်းပါဝင်ဆောင်ရွက်တဲ့ပရီမီယာကတာဝန်ရှိသူတဦးကပြောပါရယ်ဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်နယူးယောက်မြို့အတွင်းကားဖြင့်တိုက်ခိုက်သူကိုအကြမ်းဖက်မှုဖြင့်တရားစွဲဆိုထားတဲ့သတင်းကိုတင်ဆက်ပေးပါမယ်ပို့တဖူးနေကနယူးယောက်မြို့မှာထွက်ကားတက်စီနဲ့လူအုပ်ကိုဝင်ရောက်တိုက်ခိုက်ခဲ့တဲ့ဥပကစ္စတန်နိုင်ငံသားရွှေပြောင်းနေထိုင်သူတဦးကိုအမေရိကန်အစိုးရရှေ့နေတွေကအကြမ်းဖက်မှုနဲ့တရားစွဲဆိုထားကြောင်းသိရပါဗျအသက်29နှစ်ရှိဆေဖူလိုဆိုင်ပေါ့ဆိုသူဟာနယူးယောက်မြို့ကမန်ဟန်တန်ရပ်ကွက်မှာထရက်ကာတက်စီနဲ့လူတွေကိုဝင်တိုက်ခဲ့တာကြောင့်လူ10ဦးသေဆုံးခဲ့ပါတယ်။ဖြစ်ရရဲ့နောက်ကွယ်မှာတရက်ခန့်ဆိုင်ပေါ့ကို IS အဖွဲ့ကထောက်ပံ့စေခိုင်းမှုတွေရှိခဲ့ကြောင်းသတင်းတွေထွက်ပေါ်လာပြီးအခုလိုအကြမ်းဖက်မှုတွေနဲ့ဆွဲချက်တင်လိုက်တာဖြစ်ပါတယ်။နယူးယောက်ရဲတပ်ဖွဲ့ရဲ့လက်ထောက်ကော်မရှင်နာမင်းကြီးဂျွန်မီလာကတရားခံဆိုင်ပေါ်အနေနဲ့ IS အဖွဲ့ရဲ့ညွှန်ကြားချက်တွေအတိုင်းအကြမ်းဖက်မှုကိုကျူးလွန်ခဲ့တာဖြစ်ကြောင်းအခိုင်အမာဆိုထားပါတယ်။နယူးယောက်ပြည်နယ်မှာဘလို့တရားခံမျိုးကိုမဆိုသေးတဲ့ချမှတ်ခွင့်မရှိကြောင်းပယ်ဖျက်ထားခဲ့ပြီးဖြစ်ပေမဲ့တရားခံဆိုင်ပေါ်အနေနဲ့သေတံကြခံတင်ကြောင်းအမေရိကန်သမ္မတဒေါ်နယ်ထရန့်က Twitter စာမျက်နှာကနေမှတ်ချက်ပေးသွားခဲ့ပါတယ်။ဆလပီအိန္ဒိယတအားပေးဆက်ယုံပောက်ကွဲမှုဖြစ်ပွားပြီးအနည်းဆုံးလူ22ဦးသေဆုံးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အိန္ဒိယနိုင်ငံအန်တာပရာဒက်ရှ်ပြည်နယ်ကကြောင်မီသွေးသုံးတအားပေးဆက်ယုံမှာယနေ့မနက်အစောပိုင်းကပောက်ကွဲမှုတရက်ဖြစ်ပွားခဲ့ပြီးအနည်းဆုံးလူ22ဦးသေဆုံးခဲ့တယ်လို့လူ100ခန့်ဒဏ်ရာရရှိခဲ့ကြောင်းသိရပါဗျ။အဆိုပါတအားပေးဆက်ယုံဟာအိန္ဒိယအစိုးရပိုင်းဆက်ယုံဖြစ်ပြီး National Thermal Power Corporation Company ကထိန်းချုပ်လည်ပတ်နေတာဖြစ်ပါတယ်။ပောက်ကွဲမှုမဖြစ်ပွားမီမှာဆက်ရုံအတွင်ထူးဆန်းတဲ့အတန်တန်ထွက်ပေါ်လာပြီးဓာတ်ငွေ့ယိုစိမ့်မှုတွေဖြစ်ပွားခဲ့တယ်လို့ NTPC ကုမ္ပဏီတာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။ Andhra Pradesh ပြည်နယ်ရဲမှုချုပ်အနန္ကူမာကတော့ဆက်ရုံသုံးပိုင်လာအိုးတွေမှာဖိအားတွေပြင်းထန်ပြီးပောက်ကွဲခဲ့တာဖြစ်နိုင်ကြောင်းဒါပေမဲ့အကြောင်းရင်းကိုတိတိကျကျသိရအောင်စုံစမ်းစစ်ဆေးနေကြောင်းပြောကြားခဲ့ပါတယ်။ပောက်ကွဲမှုကြောင့်ဒဏ်ရာရခဲ့သူတွေထဲမှာ80ခန့်ဟာဒဏ်ရာပြင်းထန်တာကြောင့်ဆေးရုံတင်ထားကြောင်းသိရပါတယ်။ဆလပီအာကစားတရင်တွေကိုတင်ဆက်ပေးသွားပါမယ်ရှင်စပါအတွက်အရေးကြီးတဲ့နိုင်ပွဲတပွဲဖြစ်ကြောင်းစပါနေပြပိုချက်တီနိုဝင်ကြွားဆိုတဲ့တရင်ကိုတင်ဆက်ပေးပါမယ်ပ
ဟိုတဘူနေကရီယယ်မက်ဒရစ်အသင်းကို၃ဂိုးတကူနဲ့အနိုင်ရခဲ့တဲ့ချန်ပီယံလိပွဲစဉ်ဟာစပါအသင်းအတွက်အရေးကြီးတဲ့နိုင်ပွဲတစ်ပွဲဖြစ်ခဲ့ကြောင်းနီးပြပိုချက်တီနိုကဝင်ကြားပြောဆိုလိုက်ပါတယ်။စပါအသင်းဟာယာယီအိမ်ကွင်းအဖြစ်အသုံးပြုနေတဲ့ဝင်ပလီကွင်းမှာရီယယ်မက်ဒရစ်ကိုဂိုးအပြတ်နိုင်ရခဲ့တာကြောင့်ချန်ပီယံလိ16သင်းအဆင့်ကိုတက်ရောက်ဖို့တည်ချသွားခဲ့ပြီဖြစ်ပါတယ်။ဒီပွဲမှာစပါအသင်းအတွက်သွင်းကိုတွေကိုကွင်းလယ်လူဒီလီအဲလီနဲ့အရီဆင်တို့ကသွင်းယူပေးခဲ့ပြီးရီယယ်မက်ဒရစ်အသင်းအတွက်ချီပါကိုတကူကိုတော့တိုက်စစ်မှုဆီရိုနယ်ဒိုကမိနစ်80မှာသွင်းယူပေးခဲ့တာဖြစ်ပါတယ်။ဒီနိုင်ပွဲနဲ့ပတ်သက်ပြီးစပါအသင်းနီးပြပိုချက်တီနိုကကစားသမားတွေအနေနဲ့ပရိသတ်တွေအတွက်သိပ်ကိုဂုဏ်ယူမိပါတယ်။ဒီနိုင်ပွဲဟာစပါအသင်းအတွက်သိပ်ကိုအရေးကြီးတဲ့နိုင်ပွဲဖြစ်ခဲ့ပါတယ်လို့ပြောကြားခဲ့ပါတယ်။ဆလပီဝက်ဆမ်နဲ့ပွဲမှာကော့တင်ဟိုပါဝင်ဖို့မသေးကြကြောင်းလီဗာပူးနီးပြဂျာကင်ကလော့ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။လီဗာပူးနီးပြဂျာကင်ကလော့ကအသင်းကွင်းနဲ့လူကော့တင်ဟိုအနေနဲ့စနေနေ့မှာဝက်ဆမ်နဲ့ကစားမယ့်ပရီးမီးယားလိပွဲစဉ်မှာပါဝင်ကစားနိုင်ဖို့မသေးကြကြောင်းဖွင့်ဟပြောကြားလိုက်ပါတယ်။ဘရာဇီးကွင်းနဲ့လူကော့တင်ဟိုဟာလေးချင်ရေးကွင်းမှာရရှိခဲ့တဲ့ခြေထောက်ကျွတ်သားဒဏ်ရာကြောင့်ဆယ်ရက်ခန့်အနားယူခဲ့ရသူဖြစ်ပါတယ်။ဒါပေမဲ့လက်ရှိအချိန်ထိကော့တင်ဟိုရဲ့ဒဏ်ရာဟာပွဲကစားနိုင်လောက်တဲ့ကြံ့ခတ်မှုမျိုးရှိမလာသေးတာကြောင့်ဝက်ဆန်နဲ့ပွဲစဉ်မှာပါဝင်ကစားနိုင်မှာမဟုတ်ဘူးလို့နီးပြကလော့ကဆိုခဲ့ပါတယ်။ကလော့ကစနေနေ့မှာကော့တင်ဟိုကစားနိုင်ဖို့မသေးကြပါဘူး။ဝင်းနန်တန်ကလည်းခြေစင်းဝတ်ဒဏ်ရာကြောင့်အနားယူနေရပါတယ်။ဒါပေမဲ့ခန်းစစ်ပိုင်းမှာလူဘရန်ကိုတော့ပြန်မြင်ရပါလိမ့်မယ်လို့ပြောကြားခဲ့ပါတယ်။ဒါပေမဲ့နီးပြကလော့ကနောက်ဆုံးကစားခဲ့တဲ့ပြိုင်ပွဲဆုံ၃ပွဲမှာဇက်တိုက်အနိုင်ရရှိခဲ့တာကြောင့်ဝက်ဆန်ပွဲအတွက်ယုံကြည်မှုရှိနေကြောင်းပြောကြားခဲ့ပါတယ်။မင်္ဂလာပါရှင်စံတော်ချိန်သတင်းဌာနရဲ့ညနေခင်းသတင်းစီစဉ်ဒီမှာတွင်ပြည့်စုံပါပြီကြီးစုသူပြည်သက်အပေါင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်